သောပရဏမိတ္တဩဒိသောပရဏမိတ္တသီသောပရဏမိတ္တဆိုတဲ့928တွယ်သောမိတ္တတို့ကိုဆက်လက်ပြီးပေါ်ပြရပါမယ်နော်ဒီတော့ဒီ928တွယ်သောမိတ္တတွေကိုပေါ်ပြဖို့ဤသည်နဲ့ပတ်သက်လို့ပရိသံမိဓမ္မေပါဠိတော်ဆုံးမှာလာရှိပါတယ်မိတ္တတုဒ္ဓမလာရှိတဲ့မိတ္တပေါ်နေ21နည်းတို့လည်းသိတတ်ရှိပါတယ်အလုံးပေါ်များနေပါလေနော်ခုလိုတိမာတံဗေဒပုဂ္ဂိုလ်အပိုင်းခြားကိုဖြိုဖြင့်နိုင်တဲ့သွားအားရှိလာပြီဆိုရင်တော့ဘယ်နည်းစနစ်နဲ့ပဲမေတ္တာပေါ်ပေါ်ပေါ်လို့ရပြီနော်ဒီတော့ခုလည်းမေတ္တာစံတည်းရနေမှာပဲဘာဖြစ်လို့ဒီတဗေဒတာဆက်ပြီးပေါ်နေဖို့လိုသေးတယ်ဒီလိုမေ့ကြတော့ရှိမေတ္တာရဲ့သွားအင်းတွေကိုကြီးထွားလာအောင်သောမုစိတ်တဤသွားင်တဘောအနိသင်ဒီချက်မြင့်သူချလာအောင်ဆက်လက်ပြီးလေ့ကျင့်နေခြင်းဖြစ်ဘယ်လိုစိတ်တရဲ့တဘောအနိသင်ဒီချက်မြင့်အောင်လေ့ကျင့်ရမလဲလို့မေးတော့ခဏကဒီမာတမေတအပိုင်အခြားပုဂ္ဂိုလ်အပိုင်အခြားကိုဖြိုဖြက်နိုင်ပြီဆိုရင်တော့သူပုဂ္ဂိုလ်ကလေထုံနဲ့ယောက်ျားကျွမ်းကျင်နေတဲ့ယောက်ျားကဲ့သို့မိတ္တကိုတစ်ဆက်တစ်ဆက်ဆန့်ကျင်ပြရပါတယ်။တွင်ကျင်တဲ့လက်ထုံးနဲ့ယောက်ျားများသည်လက်ကိုထွန်တော့မယ်ဆိုရင်ကျေဥ့ကျော်ပါလို့လေ။လက်ခွက်ကကြီးတယ်ပဲဆိုကြပါဆိုအလဲကောင်းကနေစပြီးတော့နည်းနည်းလေးစဆင်ရ။တစ်ပြေးပြင်းနဲ့ချက်ပြီးတော့လက်ခွက်ကိုတစ်ပြေးပြင်းချက်ဆင်ရ။မိမိလိုချင်တဲ့အတိုင်းအတာပမာဏအထက်တစ်ပြေးပြင်းချက်ဆင်ပြီးတော့လက်ကိုထွန်ရရအဲ့ဒီပုံစံအတိုင်းပဲမိဒ္ဓဘာဝနာကမ္မထံကိုယောဂီပုဂ္ဂိုလ်ကဉာဏ်ကမငုံမိသေးရင်ခုနကပုဂ္ဂိုလ်အပိုင်းခြားပြုပြီးတဲ့အခါဒီမာတံပေရဖြစ်ပြီးတဲ့အခါမှာယတ္ထေရွာတဲ့ဖြစ်ခဲ့မယ်ဆိုရင်လည်းခြံဝင်းတဝင်းအတွင်းတော့ကျောင်းတဲ့အတွင်းဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းကျောင်းပရဝံတစ်ခုအတွင်းတော့ဉာဏ်နဲ့ဖြန့်ပြပထမအတ္တပိယမိစ္ဆတဝေရီပုဂ္ဂိုလ်လေးမိမိရဲ့ဖြစ်တဲ့ပုဂ္ဂိုလ်ရဲ့အလဲလပုဂ္ဂိုလ်ရဲ့မုန်းတဲ့ပုဂ္ဂိုလ်ရဲ့ဒီပုဂ္ဂိုလ်ရဲ့မှာမေတ္တာခြင်းညီမျှတော့မေတ္တာဇံကိုပထမဝင်စားရဝင်စားလိုက်တဲ့အချိန်ကမှတော့မေတ္တာဇံစိတ်တို့ရဲ့စွန့်ရင်ကြောင့်လင်းအောင်ကြီးတွေဆက်ဆက်အထွက်ကြီးပါလိမ့်ထိုလင်းအောင်ကြီးအကိုအညီဖြင့်ကျောင်းဗရဟံတစ်ခုအတွင်းဆိုကြတယ်နော်ဗရဟံတစ်ခုအတွင်းမှာဒီကြည့်နေတဲ့တော်ဝါရီကိုလှမ်းပြီးတော့ကြည့်ရလေယောင်ကြီးဖြင့်ဖြန့်ကျက်ပြီးကြည့်လိုက်တဲ့အချိန်ခါမှာမိမိစွမ်းရည်ရှိသလားလူတွေရောနတ်တွေရောတိရိစ္ဆာန်တွေရောအပေသာသရဝအလုံးကမြင်နိုင်သလားစွမ်းရည်ထားပြီးတော့နော်အဲဒီလိုဖြန့်ကျက်ချုံကုန်ပြီးတဲ့အချိန်ခါကျတော့မှမလုပ်ရမလဲသဗ္ဗေတ္တအဝိရာဟွန်တုအပြာပိဇာဟွန်တုအနိကဟွန်တုဒုက္ခိအတ္တနာပရိဟရန္တု၄ချက်အဲ့ဒီလေးချက်မေတ္တာပေါ်နေတဲ့မှာတစ်ချက်တစ်ချက်မှာတတိယဇံကိုဆက်အောင်ပေါ်ရမှာဖြစ်ပါတယ်။ဒါကြောင့်သဗ္ဗေတ္တခန္ဓာကုန်သောခန္ဓာ၅ပါးနဲ့ညီကတွေ့တာခြင်းရှိကြကုန်သောတတ္တဝါတို့သည်အဝိရဘိယံကင်းကြကုန်သည်ဟွန်တို့ဖြစ်ကြပါစေကုန်တည်းခန္ဓာ၅ပါးနဲ့ညီကတွေ့တာခြင်းရှိကြကုန်သောသရဝအလုံးတို့သည်ဘိယံကင်းကြပါစေဆိုပြီးတော့ပထမမေတ္တာပေါ်ရအဲ့ဒီသရဝအလုံးကိုမမြင်မဲနဲ့မှန်းဆပြီးမေတ္တာပို့တဲ့ပုံစံစနစ်ကတော့သိပြီမသိရဘူး။လေးအောင်ညီကျွမ်းရင်လည်းဒီသရဝအလုံးကိုမြင်ပြီးတော့တောင်ထိတ်တဏှာကနေတောင်အောက်တဏှာကိုသိကြည့်တဲ့ပုံစံအနေထားအဖြစ်သရဝအလုံးကိုခြုံငုံပြီးတော့မှခန္ဓာ၅ပါးနဲ့ညီကတွေ့တာချင်းရှိကြကုန်သောသရဝတို့သည်ဘေးရန်ကင်းကြပါစေ၊ဘေးရန်ကင်းကြပါစေ၊ဘေးရန်ကင်းကြပါစေဆိုပြီးသူတို့မေယံကင်းရှင်းနေတဲ့အချင်းရအပေါ်နဲ့ဘာဝနာစိတ်ကိုညီမစွာကပ်ပြီးထားလိုက်ခဲ့တော့ပထမဇာဒုတိယဇာတတိယဇာအထက်အချင်းချင်းကုလုံကကုထိုင်ပါတယ်နော်တတိယဇာပေါ့သည့်တိုင်အောင်ဆက်လက်ပြီးတော့ရှိပါတယ်အဲဒီလိုမေယံကင်းကြပါစေမှာတတိယဇာပေါ့ရင်အပြာပိဇာဟွန်တို့သိစင်ကင်းကြပါစေမှာလည်းတတိယဇာပေါ့အောင်အနိကဟွန်တို့ကိုစီရင်ကင်းကြပါစေဆိုတဲ့မေတ္တာပါဠိမှာလည်းတတ္တရာဇံပေါ့ဒုက္ခိအတ္တနာပရိဟရတုမိမိခန္ဓာကိုယ်ကိုကျဉ်းကျဉ်းမှမှကျဉ်းကျဉ်းတတ်တာဖြင့်ရွတ်ဆောင်နိုင်ကြပါစေဆိုတာမှလည်းတတ္တရာဇံပေါ့ဟောရ
loving the Dhamma, leave it, it's a shame, that he has done say on fire. I know Bonya Mireka, Dabi, Bana, and that when that third day, Sija, go not draw along to the so be neither along the book, and neither one even. And they should need it, Rawari. And you know, when that third day, she needed draw along with Jungo Mido, then leave it, the city of my daddy has done for on fire. Dabi Buddha. Gangili Daja, Jesham, people let it draw along. Neither along will let Jungo Mido, leave it, the city of my daddy has done say on fire. Dabi Bugala, Nayene, Jayo, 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 Dimane, Lady, Detective, my daddy, as I say, on fire. Falling up, another deal of Pranamida, Bonnie, Bebugo, Bedrawalu, Yihu, Bencha, Jet, Machida, Mida, Bonnie, look over at Ninganiga, only the Bananile, Nani. Number D, Tabi Dada, number N, Tabi Bana, number Do, Tabi Buddha, number Lee, Tabi Bugla, number Nga. Tapi ada bahwa pria benar, kong itu benar jele, ngaji. Membuku berwalu ini bengkak je, mesti le adu. Anak di dalam pranam itu bani lo ilu kuba. Hari itu mesti bani si balu, kami mu ya si le, jengka ma anak di dalam pranam itu bani ga kuna cecil. Tapi ini ada beburi, ada beri, ada benari, ada bediwan, ada menauda, ada beuni badi ga, kong itu benar jele. Tapa Ethiyo, Yudhumi Alundho Di, Mimi Bancha Thare. Parahong Adwe Me Soja Bato, Parahong Adwe Ma Di Si Mire. Yudhumi Alundho Chongong Biro, Mita Poya Vare, Lijek Jeket Shema Danhya Sampong Poha. Tapa Burita, Mimi Bancha Thare, Parahong Adwe Ma Ba Di Si Mire, Yudhumi Alundho Chongong Biro, Mita Poya Vare, Lijek Jeket Shema Danhya Sampong Poya. Tapi hari-hari yang dragon ni, hari yang dragon lo mimika ayu yubi rata kuaya barai. Hebat hari yang dragon sudah ada jam mesti lembang sahbi rata. Ibu guru hari yang dragon ni lo bisa ya, deh lo ayu yubi dah bawa. Tapi nari ya, hari yang mahu de dragon alo, lihat betul je deh mah, kerja sampai orang kuaya. Tapi dewa na alo mah, mimi bengkak dah macamari. Perahu aduh mandi si ni deh, na ni buat tu tu pino. Lusari aduh wakwa bimbang mesuino, ni bancang dah deh. Perahu aduh mandi si deh, yang tu na deh suka pasu, no? Tu bermandi si deh, na deh, komando na deh, bimandi si, bimandi si ni deh, na deh. Hari na alam gajunggung biru deh, mesti buaya deh, ni je, esen si mah, jadi ada saya orang buaya. Tapi menurut lusar alam tu ni, ni je, lalu deh, jadi ada saya orang buaya. Dabi Uni Badigar Vedadrava Alu Sri Maya Dri Sampaita Adhura Gesura Vedadrava Alu Chongo Biro Le Mita Poya Maya Sura Garo Mimi Bhamya Dhare Tapa Dhare Brahu Nebelu Yusayare Audhare Gosna Yopinya Alinyong Le Tosai Kiva Dina Nusi Dusi Nita Maya Dhadrava Ari Nita Kwa Sri Sani Vedadrava Ari Paitari Yidrava Alu Chongo Biro Le Meda lidah boya, tercari sama, kerja dan saya orang boya. Walau macam, minyak bengkak jenis, miodumi be, mioda be, na be, lu be. Tadi tu, di lo minyak bengkak jenis ni, meda bani pilu lu guru, odi lo, pernah meda lu khawar. Tapi ni, membawa benda dua sahaja ni, bungo tu, udin tu, minyak thari, minyak je do, mahuku, no? Saja tu ka, senjat thari meda lu, sulu bare. Anak ni tu pernah muda ga, naji. Orang ni tu pernah muda ga. Konece le, konece. Pono itu, konece. Sesi sesi mah lejen di boyar eh, aduh, sini leli, lezai sesi miodo muda, bani betul. Jom beramu, dekuk aduh mah lezai sesi miodo muda, bani bo, amiza bani miskoin, neneli tak cila. Jom beramu nak kudung gula. Hari aduh mah lezai sesi.
အဲဒီကနေတဖြည်းဖြည်းကျောင်းဘရောင်၅ခုလောက်ဆက်တဲ့ဖြစ်နည်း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 တို့ချက်သွားရနေ့စဉ်၄၈ဆက်လေးဖြစ်တို့ချက်လိုက်တာတမျိုးအတွင်းတရားအတွင်းတမျိုးအတွင်းသုံးဖို့ဒီနေ့တစ်ခုအတွင်း၄၈၄၈၄၈ဒီလိုတွဲလိုက်တာနောက်ဆုံးတပြီလုံးသုံးဖို့တကဘာလုံးသုံးဖို့၃၀ဘုံလုံးသုံးဖို့အနန္တစัจ Java ဒုံးဇရဘုံအဖွဲ့အစည်းပေါင်းများစွာကိုအနန္တစัจ Java လို့ခေါ်ပါတယ်ဒုံးဇရဘုံအဖွဲ့အစည်းတစ်ခုကိုစัจ Java လို့တစ်ခုဒီလိုစัจ Java လို့အတွင်းမှာတည်ရှိနေတဲ့သရဝအလုံးကိုလည်းခုနကပြောသလိုအောဒီသောဗရဏမေတ္တာအနောဒီသောဗရဏမေတ္တာဖြင့် 48နောက်48တောင်း48မြောက်48တောင်း48အပေါ်48အောက်48ပေါင်းလိုက်တော့48ကလေးရဖြစ်တယ်အနန္တစัจ Java လာတိအောင်ဖြန့်ကျက်ထားတဲ့မေတ္တာက48လေးရရှိစင်းတဲ့48ရှိနေပေါင်းလိုက်တော့948ပဲမေတ္တာလို့ဒီလိုခေါ်ပါတယ်အဲဒီ948ဆိုတဲ့မေတ္တာဇန်နေကိုစနစ်တကျအင်းဖန်များစွာဝင်စား ကျင်းမာတဲ့တကုအာနိသင်ကိုဖြစ်မြင်လာပြီးစိတ်ဓာတ်တည်စွန့်အင်းကိုအကောင်လာပြီးအဲဒီလိုစိတ်ဓာတ်စွန့်အင်းကြီးကထက်မြက်ဆုရနေတဲ့အချင်းခံမှာခုနာလာဂုရိစင်တို့ကမိမိကိုရံမူနေတဲ့ပုဂ္ဂိုလ်တ္တဝါတဥ္စုံကြိတ်လာပြီးထားတော့အဲဒီချိန်ခံမှာခေါနကလိုမေတ္တာရှိသောမေတ္တာတွေကိုအဝဝဆောက်ပွားထားတဲ့မေတ္တာဘာဝနာစွန့်အင်းကိုအတုံးချမယ်ဆိုရင်အတုံးချလို့ရသွားပြီ ရင်ဘမာကဲ့သို့သောမေတ္တာတက်ဖြင့်ဖြန့်ကျက်ပြီးမေတ္တာဇံကိုဝင်စားနေပါအဲဒီလိုမေတ္တာဇံကိုသာရှင်းလင်းမြတ်မြတ်ဝင်စားနိုင်ပါစေတိရိမာဆိုတဲ့အမျိုးသမီးကဥဒ္ဒရာဆိုတဲ့ဥပါဒိကမှာအပေါ်နဲ့ထောပပူဖြင့်လောင်းချလိုက်တဲ့အချိန်မှာထိုထောပပူသည်မေတ္တာဇံရဲ့စွန့်အင်ကြောင့်ရေစင်ရေအေးကဲ့သို့ဖြစ်သွားလိမ့်မယ်နော်လက်တွေ့တင်းလို့ရတဲ့အထုံးလေးဖြစ်ပါတယ်စိတ်ရဲ့တကုံအ
ဒီဘက်ကဒီတန်ထလူနာတို့ဘုရားတည်းဆိုရှိတော်မူသောဘုရားရှင်သည်နာလာကြီးနာလာကြီးခင်ကိုဩဒိတကမေတ္တာယဩဒိတကမေတ္တာဖြင့်ဩဒိတကပါရတယ်ဤညွန့်ချက်ပိုင်းခြားတယ်ဤညွန့်ပိုင်းခြားပြီးတော့မေတ္တာပွားနာလာကြီးရှင်တူဦးကြီးကိုပဲဤညွန့်ပြီးတော့သူတို့ဆိုင်တဲ့မေတ္တာပွားရ ဘုရားရှင်ရဲ့စိတ်ဓာတ်တွေကတကုအာနိသင်ကိုပုံပြီးချက်ပါတယ်ဩဒရာဥပါတိကမယစိတ်ဓာတ်တွေတကုအာနိသင်ဖြစ်တဲ့အတွက်အသာပေါင်းများစွာပုံပြီးတော့တကုအာနိသင်ဖြစ်အဲ့တော့ဒီလိုညီညွတ်ပိုင်းခြားခြင်းရှိသောမေတ္တာဓာတ်ဖြင့်ဩဒိတကမေတ္တာယညီညွတ်ပိုင်းခြားခြင်းရှိသောဩဒိတကမေတ္တာဖြင့်ပရိဒဝါဖြန့်ကျက်၍မေတ္တာဇံကိုဒီနာလဂရိရှင်အပေါ်မှာပထမဖြန့်ကျက်လိုက်ကြ နာလဂရိရှင်ကိုအာယုံယူပြီးတော့မေတ္တာဇံကိုဝင်စားပါတယ်ဒီနာလဂရိရှင်သည်ဘေးအန်ကင်းပါစေတတ္တယဇံဆက်အောင်သိစီယကင်းပါစေတတ္တယဇံဆက်အောင်ကိုစီယကင်းပါစေတတ္တယဇံဆက်အောင်ကျန်ကျန်မာမာကျန်ကျန်တတ်တတ်ဖြင့်မိမိဤခန္ဓာဝန်ကိုရွတ်ဆောင်နိုင်ပါစေတတ္တယဇံဆက်အောင်မေတ္တာဓာတ်တွေကိုကျင့်ဖန်များစွာပွားများပါတယ် မေတ္တာဇံကိုနာလဂရိရှင်ကိုအာယုံယူပြီးတော့မေတ္တာဇံကိုကျင့်ဖန်များစွာဝင်စားတယ်အဲဒီလိုဝင်စားတဲ့အပိုင်းကိုအာယုံယူပြီးတော့ဒီနေရာမှာအထက်ကရာဆရာတော်ကဖွင့်ဆိုလိုက်နော်တတ္တလူနာတို့ရှင်တဲ့သုဖြစ်တော်မူသောဘုရားရှင်သည်နာလဂရိနာလဂရိရှင်ကိုဩဒိတကမေတ္တာယညီညွတ်ပိုင်းခြားမေတ္တာဓာတ်ဖြင့်ပရိဒဝါဖြန့်ကျက်၍
ยินยอมไปจาจาเม็ดดาลังโกวินซาพี่แล้วยิเม็ดดาแท้พี่ท่านจะไล่แกท่านจะพี่แล้วบ่รู้แล้วตู่มะลุดาอลันชมิงก้องญาติบ่มาตรังญมามีอตังก็นิสารินวามยัสโซเลยยมามีอตังแก่ตู่ชมิงนี่เดอตังพี่เมสโซเลยโดละดันบ่ล่ะบ่ป่าวเนาะไปลุลุซ้อมไปลุเลย ဘာမှန်တယ်လဲဒီပုံစံမျိုးတွေပါလားမပါဘူးတဲ့နော်အလွန်ချုံမြင့်တဲ့ပြောပြောနဲ့နှုတ်ညံ့တဲ့စိတ်ထားကြောင့်အလွန်ချုံမြင့်ကောင်းမြတ်နေတဲ့မြမမင်းရဲ့အတန်နဲ့တွေ့အတန်မျိုးတွေပေါ်လာတယ်ဒီဘုန်းကြီးအတန်နဲ့တော့အများကြီးကြွားလိုက်ပါနော်အလွန်ချုံမြင့်တဲ့မြမမင်းရဲ့အတန်ကဲ့သို့သောအတန်ကိုနေစာရတဲ့ဝါမျက်စိုးရွေးအမောနလာဂီအမောနလာဂီရှင် တန်တင်ကိုသောလာသသူရကတိ16သောအယက်16လုံးသောအယက်အိုးတို့ကိုဘာရင်တော်သတ်တိုက်စင်း၍ဘာရင်တော်သောက်စင်းမြတ်တမ်မှုရဲ့ချင်းကိုကရွန်တာပြုကြအောင်ဟဲ့အင်းညာကလေးသတ္တိတိအခြားသောတရားသောသူကိုဖမ်းလိုက်ပြီဟူသောရွေကျက်ဖြင့်နဂရင်သူပြုကြနေကမဟုတ်ပဲမံကလေးသတ္တိတိငါ့ကိုဖမ်းယူလက်တတ်ဟူသောရွေကျက်ဖြင့်ဂရင်သူပြုလုံးကြပါကုန်၏အမောင်းနာရကိတင် တဲ့ကိုအဲ့ရဲ့16လုံးသောအဲ့ရဲ့အိုးတွေကိုအကုန်တိုက်ကြမူးအောင်ပြုလုပ်ကြတယ်ဒီလိုပြုလုပ်ခြင်းဒီတကြနေသောညောင်သောပုဂ္ဂိုလ်တ္တဝါကိုဖမ်းယူလိုက်မယ်ဆိုတဲ့ဤရဲ့ချက်ဖြင့်ပြုလုပ်တာမဟုတ်ဘူးငါဘုရားရှင်ကိုဖမ်းယူလိုက်မယ်ဆိုတဲ့ဥတည်ချက်ဖြင့်ပြုလုပ်ကြခြင်းလားဖြစ်တယ်အဂါရဏေနအကြောင်းမရှိပါဘဲလည်းရင်ကာယောခိသွားတဲ့ပုဂ္ဂိုလ်တို့ကိုကိလေသာမန်တောင
ဒီမှာအပြုလုပ်ပြီးတော့လက်လက်တက်စားဖို့မပြီးပါနဲ့ဤတော့အင်္ဂါဘုရားရှိရအရတ်တော်အေဟိလာခဲ့ပြီးတော့ဤဒီအင်္ဂါဘက်ကဒီခေါ်တော်မူဤငါဘုရားရှိတဲ့ညကိုလာခဲ့ပါဆိုပြီးတော့ဒီလိုခေါ်တယ်။ဘာကြောင့်ဘုရားကဒီလိုခေါ်နေလဲစွန့်အားဒီပေါ်လာတယ်မိမိရဲ့စိတ်ဓာတ်စွန့်အင်ကိုမိမိယုံကြည်နေတယ်ဒီနေ့တော့ခေါ်နေတယ်ဒီစိတ်ဓာတ်ယုံမရှိဘူးလား ဖြစ်ပါတယ်ဒီစိတ်ဓာတ်ကိုစွန့်အင်ကြီးဝါလောက်အောင်ကြိုးစားမယ်ဆိုရင်ကြိုးစားလို့ကမဖြစ်နိုင်ဘူးလားဖြစ်နိုင်တဲ့အနေလမ်းရှိပါတယ်ဒုညသာနေကြီးကိုကြုံခံခြင်းနဲ့ဆိုရင်လည်းဒီစိတ်ဓာတ်ပဲအဲ့ဒီစိတ်ဓာတ်ကြောင့်ဒုညသာနေကြီးကကြုံခံရင်လည်းမဖြစ်ဘူးလားဖြစ်ပါတယ်ဒီစိတ်ဓာတ်ပဲဟာဒုညသာနေကြီးတော့မှကြုံခံငါဖုံးပြီးပဲလုပ်မယ်ငါတိလက်ရှင်ပဲဝတ်မယ်မ
င်မရဘူးလားရနိုင်နေထက်ကြအစဉ်တည်းမြင်မနေတဲ့စိတ်ဓာတ်တစ်ခုဖြစ်အောင်အစဉ်တည်းမြင်မနေတဲ့စိတ်ဓာတ်တစ်ခုဖြစ်ရဲ့အတွက်ကျိုးစားအထုတဲ့နီလန်ကောင်းတဲ့ဒီသာနာတော်မှာမရှိဘူးလားရှိနေတယ်အချင်းမိမိတို့ကညှိုးသာအထုမယ်ဆိုရင်မိမိတို့ရဲ့စိတ်ဓာတ်တွေကိုအန္တိစေထမြင်ဆုရနေတဲ့အစဉ်တည်းမြင်မနေတဲ့စိတ်ဓာတ်တွေကိုမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဘုလိုပြဿနာတခုတကယ်ရင်ဆိုင်ရပြီရေရေချင်းချင်းရင်ဆိုင်လို့ကောမရဘူးလားရနိုင်တယ်ကဲဘုရားရှင်ရဲ့သာသနာတော်နဲ့တွေ့နေခဲ့မှရရှိနိုင်တဲ့အခွင့်အရေးပါသူမြတ်တော်ဘုရားကကျွမ်းခနဲ့လုပ်ငန်းဆိုတာကတိရိစ္ဆာန်ဖြစ်တော့မှမရဘူးလားဟမ်ဟမ်ရပါတယ်ဟုတ်တယ်မဟုတ်လားတိရိစ္ဆာန်ဖြစ်တော့သူမြတ်တရားမြေကျွမ်းခနဲ့ဆိုတာကလွယ်လွယ်လေးပါနော်သူမြတ်တရားမြေကိုကျွမ်းမခံဘူးဆိုတဲ့လုံငန်းရကြတော့စိတ်တဲ့ကိုပြုရင်ကြောင်းလည်းမပေးရဘူးလားပြေးရတယ်နော်တော့တထုဝံစဏ္ဍသုခဝအခိဏိအုံမီလိတဲ့ဝဘဂဝတ္တရူပတိရိဩလောကိတဝပတိလန္ဒသံဝေကောဗုဒ္ဓတိသိဏပိသိဏသုရမတောသွန္တံဩလောကိတောကန္တိသန္နိတောအာဂန္ဓဝတထာဂတ္တပါတိသူပတိသောထဏနာဂိရိစိဏိတထုဝဇဏံဖျားရှိဤသကားတော်ကိုသုတ်တဝါကြာရသည်ဖြစ်၍အခိဏိမျက်လုံးတော်ကိုအုံမီလစ်တော်ဝခွင့်ကြည့်၍ဘဂဝန္တောဘုန်းတော်ထောင်မတဲ့ခင်ဖျားရှိရူပတိရိရူပကာယတော်ရဲ့တင့်တယ်ခြင်းကိုအလောကိတဝါကြည့်ပြုခဲ့သည်ရှိတော်ပတိလတ္တသံဝေကောယအပြီသောထိတ်လန့်တုံလုံးချင်းသံဝေကတရားထင်ရှားရှိသည်ဖြစ်၍ဘုဒ္ဓတေဇိနာဖျားရှိတကုတ်တေသောအနုဘောကြောင့်ပိသိဏသူရမတော်မူရင်ချင်းသူရမူရင်ချင်းကြအပ်သည်ဖြစ်၍ဝါမူရင်မှုပြေပြောက်သွားအပ်သည်ဖြစ်၍ဘုန်းတော်နမောကိုအလုံးပင်တော်အလုံးပင်တော်တွင်လျက်ဆွေလျက်ကံဒီနှရွက်နှစ်ဖက်တို့ကိုစာနေတော်လှုပ်လျက်အာဂန္ဓဝဖျားရှင်ထံသို့လာ၍
ตะทังกะระนาตะทังกะยันตะอมิยะระมุโตเปยติบาริตุชิระอะสงจะมะดงโตนะปะติตวะโยจวนชิงโคลิอิมิตรันตะยะสวยงะมะจีมังดาจีมังดาตะเพ่บงโกกะโทชิงคะมะอะยะมุนิเดปะโกมันเนะทะบิเมลุพะยันชิยะตะโกดีโซพะยันชิยะมิตรันตะยะสวนอะชิงโซอะนุโบดีจอกมุยินนิเดปะโกโตติอมุปิยะมะดาวุละ ဘုရားရှင်အများကြီးကတော့ဒီကိုကြားနာလိုက်ရတဲ့အချိန်ခါမှာမျက်လုံးလေးကိုဆန့်ပြီးတော့ဖွင့်ကြည့်။ဆင်းကမျက်လုံးသိမ့်လင်းနေလို့သိဖို့မှဘုန်းကြီးသင်တကောင်းနဲ့တွေ့တော့ဆင်းသိန်းကပြောတယ်။ဆင်းမြတ်ကမျက်လုံးသိမ့်လင်းနေတယ်သူတို့ကိုကြည့်လိုက်လို့ရှိရင်မျက်လုံးကအမြဲပိတ်ထားတာပဲ။ပိတ်ထားပြီးနဲ့တစ်ချက်ကလေးနည်းနည်းဖွင့်လိုက်တာဘာဆိုတာအကောင်လုံးသူတို့အမြင်နေတယ်။ဒါတော့အထင်သူတို့
When we are doing it, Payashi, Ruba, Gayaro, then needed, get the Mingla Bonnie, Bizum, Ruba, Gayaro, Pumion, Yaro, Pitama, Tamika, and the Yak. Then I did, huh? Payashi, Ruba, Gayaro, Minaya, needed the baby, Pitama, Tamika, the Yako, the Saga. You know, did it, somebody did it, Roba, not Piazino, Madara, who Piazin, Luda, say that thing, not Chinka, Chimmy, not that. Magomala, so that would check in some of the other. The reason do you think that my don't even know you got the game with this week? Luna, do you think that my fiance get the Ruba Gaya don't hit? This don't need that. Can I go to Ugo, Puguya? I think I'm a Bobby, Tamika Yabo, Magomala. Come here, have you met? I didn't do them, I didn't know you got yet. Thank you, say, come you see that. Machine, but I say, Abone, you boy, you think that Kunan is to go. Nagavado, Gala, Balloon, when you get it. In your Liza, dead, say, come you go to when you get that. When you. Oh, good, dear Abone, Mondi, and say, that go, what do you want when you like it? No one, my lady, think that go, champion, maybe a friend, you get on top of you when you get it. No one, that only you get on top of you when you want it, then it. One name, my dear Bobo, dear Obama, Mondi, and say that she moved it, say that go when you get it. So, yeah. Magone, this is a girl, done with it, told me that the TV is Yamanaka, Yinjan. Who do Yinjan and I think I'm a nozzle? Oh, what the cook, yes, here, nozzle for a yellow, Mr. Jazz. You think I'm a little genuine in your deck, Ruba Gaya, go here, he's only the Jazz in Bodol. In your name, this, say that she did that. Machine of you. เนาะบ่ได้คู่มาบ่กูโลอติญญาณที่ได้อาการมาตัวนั้นดูขึ้นแต่ขณะด้วยจ้ะดิสิงหาลีนี่มากองเนี่ยตั้งไว้นี่ดิโกดาม้วนหมู่ม้วนบ่ก็ไม่รู้ล่ะว่าเด้เนาะแต่ตริชิบ่ได้กองขณะขึ้นแต่ด้วยจ้ะนะเว้ยนอนดิสิเนี่ยอจองนี้ยกขึ้นมาสิดิขณะขึ้นแต่ด้วยเนี่ยปกติตะพันเปลี่ยนไปตันตระคีก็ไม่ทรงได้ยินน่ะทรงยินแหละทรงยาอู้ ສົງແນ່ຈັ່ງມາດູບໍ່ດູມິດຕະດັດດິຄືກຸລຸເສດສັນນີ້ແມ່ສຸຍຫນູລົງມາກຸດໂຕດຽດດີກະດູບໍ່ບິມະນາວຫູລະອັນນັ້ນນີ້ດູນະດູດວາດາດຽດດີລະກຸລຸເສດສັນນີ້ຈັ່ງແມ່ສຸຍອະກຸດໂຕດຽດດີກະປູບິລະມາດູບໍ່ຫູລະດູບໍ່ໂຕລະແມ່ເນາະຍິນຄໍາມາພະຍາຊິຍຍະຣູບະກາຍະໂຍຍະດິດດິຕັມເປງກົງໂກແລ້ວຍໍມີຜູ້ເລຍະແດ່ອາການນານາຍິນຊິນຍີຕາວິນກະດິໄຕຂຶ້ນ ตาวินก็ได้ก็ได้สิทธากะตะจองพระญาติเนี่ยมิตรตันตะกูอนุเพ็งก็ตะจองพระญาติเนี่ยตะกูเทศน์อนุพอจอกอมูและอารมณ์เจตัวได้ปี่ล้วเลยได้ฉิงกันจะมานมองนี้ออกตวยันชะนิยะคลีนะเพ่หลุบพี่แล้วเมษวรเจตได้ลาบีพระญาติเนี่ยชื่อเราอสงจำบรมมาตุวะยุจุพี่แล้วตะคูได้อัตตะนันตะทานนาลกิริตนสิริสนะหะติอหังพุทธวาระเนาะอิโตปัฏฐายามาสันโดพรุโตมนุษย์กะตะโกบวะ ตัปปะนาติตุมิตัสสิตังปริละบาติโหตวะตะกิณะหัตถังปะทาริตวะกุมภิปรามาติตวะอะทะโทคะไนนะทุนะลังกิริสิงโกตัตถะลุณะตุยยะเตสุผิดโมโตพะยะชินีนะลังกิรินะลังกิริตุนินติตริสนะหะติตริสังผิดะเสมมาเวดี อังฆพยาธิกาพุทธวรณพยาธิหุโตสิเมมาติอิตติเนมะปัฏฐายาสายฤตสันโดยะเสจัญจงโตพรุโตจันนังขะทะโตมะโลกะกัตตะโกลุตะโกตัตตะโตปุคคโหติมาบาวะมะผิดบาลิดีนี้ก็ได้ทราบไปแล้วนะฮะ
လူတွေကိုရည်ရည်ဆက်ဆက်ကြံကြံကြောက်ကြောက်ဖြင့်လက်ဖြတ်တတ်တဲ့ပုဂ္ဂိုလ်မရှိပါနဲ့သင်္ခါတရိသံဖြစ်ဖြစ်တယ်ငါကဘုရားတိဟုသောသင်္ခင်ဖြစ်တယ်တပ္ပတတိလူခဏိဩသောနှုတ်သောသတ္တဝါတို့အပေါ်၌မေတ္တာစိတ်ကြောင့်မေတ္တာနှင့်ရှင်သောစိတ်ကြောင့်ပရိဒဘာရအောင်ကြိုးစားအထောက်ပါသရဝအလုံးတို့အပေါ်၌မေတ္တာနှင့်ရှင်သောစိတ်ကြောင့်ရရှိအောင်ကြိုးစားအထောက်ပါဒီလိုဖြစ်ခြင်း
ကျူးစာအထုတ်ပါလို့ဘုရားရှင်ကတိုက်တွန်းနေဆိုရင်လူသားတို့ကိုလည်းပဲမေတ္တာနဲ့ရှင်သာစိတ်ဓာတ်တွေရရှိအောင်ကျူးစာအထုတ်ပါလို့ဘုရားရှင်ကတိုက်တွန်းမလားမတိုက်တွန်းဘူးလားတိုက်တွန်းမေဘုရားရှင်ကလက်ထောက်ကိုမကောင်းဘူးလားမကောင်းဘူးရိဇံတို့ကလည်းဒီမေတ္တာနဲ့ရှင်သာစိတ်ဓာတ်တွေကိုယအောင်ကျူးစာအထုတ်မယ်ဆိုလို့ရှိရင်တိုက်တဲ့အလွန်အကျိုးတရားတွေတို့ဝါပြီမလားနိုင်ဘူးလား ဒါနဲ့ညကြောင့်အင်းဒီဤသောဝိဇ္ဇဝမိန်ကြတော်မူပြီးပဲတခိနာဟန္တလျာလက်တော်ကိုပန္နာရိတဝါဆန္ဒရဲ့ဂုံဘေဥပင်း၌ပရမတေတဝါသုံးသတ်တော်မူ၍အဲ့ဒီလိုဘုရားရှင်ကမိန်ကြပြီးတော့လက်ရလက်တော်ကိုဆန္ဒပြီးတော့နာလာဂိရိစေယဥက္ကိမကိုင်းတွယ်သုံးသတ်ပြီးတော့မြတ်စွာဘုရားတရားဟောတယ်နော်ဘယ်လိုဟောသလဲ မကုံစရဏနာဂမတတောနဟိနာဂဟတသကုံစရဏသူကတိဟောတိဣတောပရယတောကုံစရဏနလဂိရိမိတွင်ဩတရိသံဆေနာဂံဒုသိယံရှိမကောင်းဟုကိုမပြုရှိရှိသောဖျားတိဟုသောဆင်မင်းတို့မာအတတောသလောသောစင်ရင်ဖြင့်မချင်းကမလာပါလေ ကုံစရဏနာဂိရိမိတွင်ဩတရိသံဆေနာဂံဗုဒ္ဓနာဂအမိယသာငါဗျာတို့အတ္တတောသဇောသောစင်ရင်ဖြင့်ချင်းကရွယ်လာခြင်းသည်ဒုက္ခဟိဒုက္ခဧဝအဖြစ်ကြောင့်မကောင်းမှုသာလင်သည်တရိသံဖြစ်နေတဲ့ဩနာနာဂိရိရှင်သူစေအဆုမကောင်းမှုဟုသမျှကိုလုံးလုံးမပြုတဲ့ငါဗျာကြီးဟုသောစင်မင်းထံသို့ ငါဘုရားကိုတတ်လို့သောစိတ်ဓာတ်ဖြင့်သင်ချင်းကမလာနဲ့ဘုဒ္ဓနာကအမြတ်တဲ့ငါဘုရားတန်တို့တတ်လို့သောစိတ်ရင်းဖြင့်သင်ချင်းကလာခဲ့မယ်ဆိုရင်တော့ဒုက္ခဟိဒုက္ခဧဝဖြစ်ရဲ့ဖြစ်ကြောင့်မကောင်းမှုသာတိသူတစ်ဖက်သားကိုတတ်ဖြတ်လို့နဲ့စိတ်ဖြင့်ချင်းကချင်းသည်ကုသိုလ်တရားလားအကုသိုလ်တရားလားအကုသိုလ်တရားဖြစ်ဖြစ်ဒေဒီဖြစ်စေမဒေဒီဖြစ်စေပေါ့ တပ်ဖြတ်မယ်ဆိုတဲ့ဒီသိက္ခာကဘုဗ္ဗစေရနာရီဖြစ်ပါတယ်မတ္တခင်ရှိအဖို့မှာဖြစ်ပေါ်သွားတဲ့စေရနာရီပဲအဲ့ဒီစေရနာရီဒီလည်းအပေကိုပြစ်ချနိုင်တဲ့စွမ်းအားရှိနေတယ်တတ်လျင်လည်းတတ်တဲ့အချိန်ခါမှာဖြစ်ပေါ်တဲ့စေရနာရီကတဏိဌာဘကစေရနာပဲအဲ့ဒီမကောင်းမှုအကုသိုလ်စေရနာရီကလည်းအပေကိုပြစ်ချနိုင်တဲ့စွမ်းအားရှိတယ်တပ်ပြီးတဲ့နောက်ပိုင်းလည်းမိမိရဲ့တပ်ဖြတ်ခ
အဲ့ဒီအဂုတုတရားတွေကလည်းအပယ်လေးဘုံကိုပြစ်ချနိုင်တယ်သွားအရှိပါတယ်ဒါကြောင့်မကောင်းတဲ့မှုတစ်ခုကိုပြုလိုက်လို့ဆိုရင်ပြုမယ်လို့ဆုံးဖြတ်ခြင်းချတဲ့အချိန်ကစပြီးတော့ဘဝတစ်ချက်မှာပြန်ပြီးပြီးတရိယာတန်တရိယာတဲ့အဂုတုတွေထက်ခါထက်ခါမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒီအဂုတုတရားအလုံးကအပယ်ကိုပြစ်ချနိုင်တယ်သွားအရှိမရှိဘူးလားရှိနေတယ်ဒီလိုဆိုလို့ရှိရင်ဒီမကောင
ဒီလိုမဲ့ဆိုလက်ညီရဲ့ချင်းဖြင့်ဘုလိုဘုရားရှင်ထံချင်းကတကယ်တော့ပုဂ္ဂိုလ်တယောက်ထမ်းမှာချင်းကဖို့လက်တော်သလားမတော်ဘူးဒါကြောင့်ဘုရားရှင်ဘာဖြစ်လို့မတော်သလဲလို့မင်းစီးရဲဒုက္ခဖြစ်ဖို့ရအကြောင်းနော်ဒုက္ခရင်ဒုက္ခဤဝါစီရဖြစ်ကြောင်းမကောင်းဟုသာဒီနာဂံဘုရားနာဂံမြတ်အပြာတော်အာဒရတော်တလို့စီးရင်ဖြင့်ချင်းကချင်းဒီ ဒုက္ခဟိဒုက္ခဧဝစီယဖြစ်ကြောင်းမကောင်းမှုသာတိဤထိုစကားသည်မှန်လားဖြင့်ဤကုံစရဏဂလသီရိမြေတွင်ဩဒိဋ္ဌံစဉ်နာဂဟတ္တသဗ္ဗုဒ္ဓနာဂနာဂံဗုဒ္ဓနာဂယသအမိယသကဖြစ်သောအာဒရတလို့စဉ်ရင်ဖြင့်ချင်းကွေလာခြင်းသည်ဒုက္ခဟိဒုက္ခဧဝစီယဖြစ်ကြောင်းမကောင်းမှုဖြစ်သည်သာလျှင်ဤထိုစကားသည်မှန်လားဖြင့်ဤကုံစရဏဂလသီရိမြေတွင်ဩဒိဋ္ဌံစဉ်
นาคหัตตะตะพุทธนาคอมียาตะงาพะโกติบะพุทธะตะพะโลเสยชิโตตุอิอโพยาอิโตปิสุปันนะอิโพมะปะรันตะมะนุโลกะโพพะโตยัตโตสุติปัจจุยตวะยะลิติชิโตทุกขะติลุยันนายวังกังยะทุกขะติตินาโหติติโสจะสิมะพีชิไหลโตจิพุทธะนาคอมียะนิเตงาพะโกตะพะโลเสยชิงกะลัมเมซุยิ ရှင်းကလာတဲ့ပုဂ္ဂိုလ်ဒီပြိဿုဘာနာဘောမှာသုတ္တိပြည့်ကျွေးသေးလို့ရတမနောဘောတော့ရောက်ခဲ့တော့လူရနိုင်ငံဆိုတဲ့ကောင်းရာသုတ္တိရရှိဖို့ရံဘယ်လိုမှမဖြစ်နိုင်တော့ဘူးဘာဖြစ်လို့လဲနည်းနည်းသိစမ်းနော်ကံဒီကရင့်ကျက်လာလို့အကျိုးပေးတော့မယ်ဆိုလို့ချင်းနေဝင်ကဏီနေဆောင်သွားတဲ့အချိန်ခါမှာတောင်ရဲ့အရင်ဒီအရှိဘက်မှာ တွဲနေရဆွံပြီးခိုးနေတယ်အဲ့ဒီပုံစံအတိုင်းပဲတိတိပစ္စည်းတော့မယ်ဆိုရင်သရဝတ္တဥဒီအကုသို့ကံကအကျိုးပြုတော့မယ်ဆိုလို့ရှိရင်ဒီအကုသို့ကံရဲ့စွန့်ရင်ကြောင့်မကောင်းတဲ့နမိတ်တွေဒီတောင်ရည်ကြီးတွဲလဲခိုးနေသလိုပြီးတော့မဲ့ပုဂ္ဂိုလ်ရဲ့အာယုန်ထဲမှာလာပြီးတော့ထင်းနေတတ်နော်ထင်းနေတဲ့အချိန်မှာဒီအကုသို့ကံကရင့်ကျက်နေပြီးအကျိုးကျင့်တဲ့အေကံပြုတော့မယ်ဆိုရင်ဒီနမိတ်တွ
ဒီနေ့ဒီနေ့ဒီနေ့ထပ်ဖေရှားနှင်းတဲ့စွန့်အားလေမရှိတော့ဘူးနော်အဲ့ဒီမကောင်းတဲ့အာယုန်မိတ်ဒီကိုထင်းလာတဲ့အခြေအခါမှာချုပ်ဖို့ကဒီမကောင်းတဲ့အာယုန်မိတ်တွေကိုအာယုန်ယူပြီးတော့မရဏမရဏဆုံးဆုံးခဲ့မယ်ဆိုရင်မရဏမရဏဆုံးကလည်းအကုသို့ဆုံးဖြစ်ဖြစ်ဒီအကုသို့ဆုံးဆုံးပြီးဘဝတစ်ခုကိုအဆုံးသတ်ခဲ့ရရင်ကောင်းတဲ့ဒီအေကံရောက်တော့မလားမရောက်တော့ဘူး မကောင်းတဲ့ဘုံဘဝကိုသာကျင့်တဲ့အေကံရောက်တော့မယ်တဲ့နော်အဲ့ဒီအချိန်ကကြမှာနောင်တရည်အရှိကျရကြမယ်ဆိုရင်ဖြစ်နေပါဦးမလားဘယ်လိုမှမဖြစ်နိုင်တော့သူကကံကကျင့်တဲ့အေကံအကျိုးပြတော့မလားငါဒီမကောင်းမှုပြုခဲ့မိတာတော့မှပြီငါဒီရဲ့ဆက်ကြံ့ကြုံမှုတွေပြုခဲ့မိတာတော့မှပြီ ငါဒီကောင်းမှုကုသိုလ်ကိုအကုလောက်တဲ့ကောင်းမှုကုသိုလ်တွေကိုမပြုခဲ့မိတာတော့မှပြီ။သန္တာဝဇင်းအပေပေးမှထုတ်ဆောင်တဲ့နေ့နဲ့သွားအားရှိတဲ့သမထဝိပဿနာဘာဝနာဉာဏ်ဉာဏ်မညာဖုန်ဉာဏ်တွေကိုရရှိအောင်မကြွစားခဲ့တာတော့မှပြီဆိုပြီးတော့အရင်ချိန်ကကြမှာနောင်တအကြီးကြရပြီဆိုရင်ဘုဆွေငိုကြွနေခဲ့မယ်ဆိုရင်အချိန်ဒီလုံးမသွားဘူးလား။လုံသွားပြီ။အချိန်လုံသွားတဲ့အတွက် ဘာတက်နေအောင်မလားမတက်နေတက်ကြကိုချင်းဒီရွတ်တင်ပြင်းစင်မယ်ဆိုလို့ရှိရင်ပြင်းစင်လို့မရနိုင်ဘူးလားညနေနေနော်ရဝါဒီမန္တူကမှာပဲဖြစ်စေတိတန္တရာဆက်ဆက်ကပဲဖြစ်စေမကောင်းမှုအကုသို့တွေ့ကြခရကအနည်းနဲ့အများလွန်ကျူးမိတဲ့တော်ကအများပါတယ်အဲ့ဒါဒီမကောင်းမှုအကုသို့ကံဒီကရစ်ကျက်လာပြီဆိုလို့ရှိရင်တချိန်မှာအကျိုးပြတော့မယ်ဟိုဒီမှာနာလာကြီးလေးစင်ကလာပြီးတော့တပ်ဖြတ်ဖို့ရန်ဘုရားရှင်
ແລະວິນຍານນີ້ອະກຸດໂຕກັນນີ້ໂຕແລະຍິນແຈນລະອະຊິນຄັນມາອະຊິນມີລາປີ້ໂຕອະຈົ່ມບໍ່ໄປຫູລະບໍ່ໄປນີ້ແດ່ດີນາລະງິນຊິນກໍຈະເພັກກະປ່ຽນປີ້ຈີ້ແມ່ເຊີນບໍ່ດີນິຍາມມາກັນນີ້ກະພະຍາອະລົງໂຕກະແລະບໍວ່າແຕ່ຄູມາອະຊິນພິເສດກະພຸດທະກູຊິນແດ່ໂຕໄວ້ມີຕັ້ງແມ່ອະຫັນພິຊົ່ງນັ້ນແດ່ບູຊັນພະຍາໄດ້ດີແດ່ລະແກ່ຕັກແຂດແດ່ຫົກລະບໍ່ຫົກ
ကိုယ်ကလည်းအကင်းရင်းစင်းကလက်မဲ့အဟံဖြင့်ချက်မှန်တဲ့ပုံစံအကွင်းလောက်ပဲကြည့်တယ်တကယ်တတ်လားမတတ်ဘူးအကင်းရတဲ့တစ်ချိန်ကပေါ့နော်ချက်မှန်တဲ့ပုံစံဘုံပဲအသေးစားတတ်ဆံမဲ့ဆိုရင်ဒီအမှုတော်ကနေကြောင့်ဘုရားမပြစ်မိဘဝတွေမှမြားစွာအတ္တခံရတဲ့ဘဝတွေပေါ့မရှိနိုင်ဘူးလားရှိနိုင်တယ်အပယ်လေးပုံနဲ့မရောက်နိုင်ဘူးလားရောက်နိုင်မှာနော်ခုလိုနောက်ဆုံးဘုရားဖြစ်တဲ့ဘ
ဒီကြောင့်ဒီဘက်ရင်ပြန်ပြီးဖြစ်သိလို့ဆိုတဲ့အပိုင်းဒီအလုံးခက်ခဲတယ်။အလုံးခက်ခဲတဲ့ဆိုတာကဖြစ်သိလို့လုံးဝမရတော့ဘူးဘုန်းကြီးတို့မဆိုလို့ဘူးနော်။ဖြစ်သိလို့ရနေတဲ့ဤလံကသမထဝိပဿနာဘာဝနာဆိုတဲ့လက်လက်ကောင်းတာဖြစ်တယ်။ဝိပဿနာညာဒီကိုရင့်ကြအောင်ကြိုးစားနိုင်မယ်သမထကိုအခြေခံပြီးတော့သမာဓိတစ်ခုကိုအခြေခံပြီးရုပ်နာနေသိသိအကြောင်းတရားတွေရှားဖွေပြီး
အကြောင်းတရားနေတဲ့ကွာဒီရောက်နန်းဒီကွာနေစာဒုက္ခအနတ္တလက္ခဏာရဲ့၃ဌာန်တိမိတိမိဝိပဿနာရှုနိုင်လို့ဝိပဿနာဉာဏ်လို့ရဲ့အဆုံးမှာရင့်ကျက်တဲ့ဝိပဿနာဉာဏ်လို့ရဲ့အဆုံးမှာအရိယာမဉ္ဇဏ်ပုံညာပေါ်လာပြီဆိုကြတော့ထောရိယာမဉ္ဇဏ်တွေကလည်းမဉ္ဇဏ်၄၀ပုံညာ၄၀အတိပါရမီရလျော်စွာအစဉ်စဉ်ကုတဲ့သွားပြီပဲဆိုကြပါလို့နော်သောတာပန်ဉ္ဇဏ်ကလည်းကာမဘုံမှာဒီသင်္သာလာစေနိုင်တဲ့သံအင်ကိုဖြစ်ပေါ်စေနိုင်ပါတယ်အနာဂမိမဉ္ဇဏ်ကကာမဆက်တဲ့ဘုံမှာဖြစ်ပေါ်စေမဲ့ကုသိုလ်ကအကုသိုလ်ကမှန်သမျှကိုအကုန်လုံးဖြစ်စေနိုင်တဲ့သွားအားရှိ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 ရှ
ကျုပ်ပေးမယ်ကံများကိုတော့ပယ်တတ်နိုင်တယ်သွားအားမရှိဘူးကုသိုလ်ကံကိုလည်းမပယ်တတ်နိုင်ဘူးအကုသိုလ်ကံကိုလည်းမပယ်တတ်နိုင်ဘူးကုသိုလ်ကံကမပယ်တတ်နိုင်တဲ့အတွက်မြတ်စွာဘုရားမှာကိုပစ္စည်းလာလာပါပေါ်များခြင်းအစရှိတဲ့အကျိုးတရားတွေမရဘူးလားရဟုတ်ပါဘာရောရဲ့တိတ်တဲစံပဲခြင်းအတန်တော်ရဲ့ဒီမှာမင်းအတန်ကဲ့သို့သောအတန်တော်ရှိခြင်းစတဲ့ဒီအကျိုးတွေမရဘူးလားရဒါကကံကိုမပယ်တတ
ပဲမစမ်းမီစံကြအတွင်းမှာအကျိုးပေးခွင့်ရှိနေတဲ့ကံကိုတော့ပဲသနိုင်တယ်ဆောင်းအားမရှိဘူးသို့တော့ပရိနိဗ္ဗာန်ဆုတည်ရဲ့နောက်ဆုံးမှာအကျိုးပေးမယ်ကုသိုလ်ကံအကုသိုလ်ကံမှန်သမျှကိုတော့အကုန်လုံးပဲနိုင်တယ်ဆောင်းအားရှိတယ်ဒါဖြတ်သိလို့ရပါနော်ဆန်းကြောင့်ဒီဆိုရင်လေးတွေကိုဒီနေ့တရားနာနေတဲ့ပရိသတ်တွေရရှိအောင်ကြိုးစားကြမယ်ဆိုရင်ကောင်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်
ကိုယ်စရာနာလာကြီးမြည်တွင်ဩဒရိသံစေမာဇမတောမာဇပမာတောနာဟိပမာတာသူကတိဝဇန္တိတေဒုညေဝတ္တထဂရိသေယေနတံသူကတိဂမိတ်တတိကိုယ်စရာနာလာကြီးမြည်တွင်ဩဒရိသံစေမာဇမတောငါရကဟောဝါကျွန်းစုညမမရစ်ပါလေမာဇပမာတောကုသောဇေဝေ ဒေမမေလျော့ပါလင့်မာဇပမာတော်ကုသိုလ်ဆင်ကူမြတ်ကောင်းဖို့၌မိမိရောခြင်းပေါ်စားခြင်းမပြုပါလင့်ဤအကြောင်းကိုဆိုရသောပမတာကုသိုလ်ဆေဘမြတ်တရား၌စေအားဖြင့်ပေါ်မိမိရောကြကုန်သောဤဥမီဥဖြူထောတတုတို့သည်သူကတိလူရနာရောကောင်းရာသူခတိတို့နဝဇန္တိမလမယောက်ကြရလေကို ငါတကယ်လို့ဝါကျွန်းနေတဲ့မမနာတွေထောင်ကားမှုတယ်မပြုတ်ပါနဲ့ငါ့ကိုဗမတ်တယ်ငါ့ကိုဗမတ်တယ်ဆိုပြီးတရားဝါစာကမိမိရဲ့အကြောင်းလေးကိုတော့နည်းနည်းအစွန်းထုတ်ပြီးတော့ပြခြင်းနဲ့ဆန္ဒတက်မရှိဘူးလားရှိတယ်တဖက်ကနည်းနည်းလေးနိုင်ွက်ပေါ်ပြီးဆိုလို့ချင်းငါဘယ်လိုလိုဆိုတာလေးကိုတော့သိအောင်နည်းနည်းလေးအမောက်ကလေးတော့ထောင်ပြီးတော့မပြခြင်းဘူးလားပြခြင်းတယ်ဒကာကြီးတွေမှာကအမောက်မရှိ
ပါတယ်ဒါတော့အဲ့ဒီလိုစိတ်ဓာတ်မရှိပါနဲ့ဖျက်ခြင်းကနော်မဖြစ်လို့ဒီအကုသိုလ်စိတ်ဓာတ်တွေကြောင့်မကောင်းတဲ့ကြံစည်မှုတွေပေါ်လာမယ်မကောင်းတဲ့ပြောဆိုမှုတွေပေါ်လာမယ်မကောင်းတဲ့လုပ်ရတွေလည်းပေါ်လာနိုင်တယ်ဒုစိတ်တရားတွေကိုမြောက်မြောက်ပင်အပင်းနေတာကဒီမငြိမ်းချင်းဆိုတဲ့တရားနဲ့တခုမမနဲ့ထောင်လွှမ်းခြင်းဆိုတဲ့တရားတခုလည်းပါတယ်မခံခြင်းစိတ်တွေပေါ့နော်အတန်းယူလိုတဲ့စိတ်မခံခြင်းတဲ့စိတ်အမောက်ထောင်ပြခြင်းတဲ့စိတ်ဒီစိတ်ထားတွေကဒုစရိုက်တွေဖြစ်ပေါ်လာအောင်အပိထောက်ကူနေတဲ့စိတ်ထားတွေဖြစ်နော်နောက်တစ်ခုမာဇပမာဒကုသိုလ်ဆယ်ခွင့်၌သင်မေ့လျော်မှုကုသိုလ်ဆယ်ခုမျက်ကောင်းမှုမှာမေ့လျော်မှုမပြုတ်ပါနဲ့ကုသိုလ်ဆယ်ခုမျက်ကောင်းမှုနော်ကုသိုလ်ဆယ်ခုမျက်ကောင်းမှုဆိုတာကတော့မြင်ညာမှာအထူးသဖြင့်တော့ဒါနသီလဘာဝနာဆိုတဲ့ကုသိုလ်တရားတွေကိုအထူးရည်ညွှန်းထားပါတယ်နော်နံပါတ်1ဒါနမမေ့လျော်မှုမရှိနဲ့နံပါတ်2သီလကိုခြင်းသီလပြည့်စုံအောင်လည်းမမေ့မလျော်နဲ့ဘာဝနာသမထဘာဝနာဝိပဿနာဘာဝနာတွေနဲ့မေ့လျော်ပေါ့စားမှုမပြုတ်ပါနဲ့အပ္ပဇာယနာကြီးသူလိုအာယုန်သိလေးစားမှုကုသိုလ်ကောင်းမှုမှလည်းမမေ့လျော်နဲ့
We are with that, Paya, we are with that, Buddha, we are with that, Dhamma, we are with that, Danga, we are with that.Yanama, we are with that, Miva, we are with that, and that's it. Lilo, we are with that, Bahu, Gudo, Do, Mane, Miriam, Bosamu, Mabu, Vane. Badi Jana, Mimi Bude, Gahu, Gudo, Pogaga, Godravadi, Aladu Yashio, Mia, Bude, Gahu, Gudo, Mane, Miriam, Machine. But then you murdered that, Roma, Bude, Gahu, Gudo, Mille, one of the Ladu Koga. No, Kola, Mimi, Mane, Gudo, Yabula. Yes, yes, yes. See, ten.President, if you have a Magonga, you have to go to the river. No, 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 no. The one who I would give you a Magina, who you do here and go home by Papa and Paris, take me to my own river. She, my Jaro, maybe you will be in a gun, no? Quay and Jaro, Magamu, who you are. Any bone of your sort of, the one Gamu would go, I don't give me a minima good or Yaona, Mayaro, no? This is a Mataya.ဒါပေမဲ့မြို့နယ်ကောင်းမှုကိုနေဒီပြည့်စင်မြတ်ဒီပြည့်စင်ဝမ်းမြောက်ဝမ်းသာတန်တူခေါ်ပါတဲ့နော်ပတ္တနုမောဒနာကုသိုလ်ပဲဓမ္မတဝနာတရားနာတဲ့ကုသိုလ်ဘယ်လောက်ပင်မလို့နော်တရားတော်နာမယ်ဆိုလို့ရှိရင်ဒီထဲမှာမတိသေးတာတွေသိနိုင်တဲ့အချက်တွေလည်းပါတယ်သိမိသားတွေသင်ရှင်းသွားနိုင်တဲ့အချက်တွေလည်းပါတယ်မကြဘူးဆိုတဲ့တရားတွေကိုကြားနိုင်ရမယ်ကြားပြီးသားတရားတွေလည်းသင်ရှင်းသွားမယ်မိမိကဘာမှရှိခဲ့မယ်ဆိုလို့ရှိရင်တရားဟောဓမ္မဂရိကကလည်းတမထပိုင်းကျင့်ကြံနာဟောလို့ဟောနေတဲ့အချိန်မှာမိမိကလိုက်ရှုနိုင်ခဲ့မယ်ဆိုရင်တမထပိုင်းမှာအောင်မြင်နိုင်တယ်။ဝိပဿနာပိုင်းကိုမိမိကပုံပုံရောက်ရောက်အထောက်ထားတဲ့ပုဂ္ဂိုလ်ဖြစ်လို့ဝိပဿနာပိုင်းကိုလည်းဓမ္မဂရိကကကျင့်ကြံနာဟောသွားရင်ဟောနေတော့မှပဲလိုက်ပြီးတရားနာတွတ်တန်းဝင်သွားနိုင်။မဝင်မှုထားတမထကိုပဲလို့ပွားရမယ်။ဝိပဿနာကိုပဲလို့ပွားရမယ်ဆိုတဲ့စနစ်တွေလက်ချက်ဝင်ရရှိတဲ့အတွက်မိမိမှာတမထဘာဝနာကုသိုလ်တွေတိုးပွားလာအောင်ဝိပဿနာဘာဝနာကုသိုလ်တွေတိုးပွားလာအောင်ကျိုးစားအထောက်နှိမ်တဲ့လမ်းကြီးရှေ့မှာခင်းနေနေပေါ်မနေဘူးလားပေါ်နေတယ်အကျိုးရှိပါလိမ့်မယ်ဒါကြောင့်ဓမ္မတော်နဲ့ဆိုတဲ့တရားနာမှုလုံငန်းကုသိုလ်ရမှလည်းမိလျော့ပေါ်ဆောင်မှုမရှိနဲ့ဓမ္မဒေသနာမိမိစွမ်းအားရှိတဲ့လောက်သာတခါတည်းရန်တရားဟောမှုဆိုတာရှိရပါတယ်နော်ခေါင်းယူလို့တဲ့စိတ်ထားဝင်ကြွလို့တဲ့စိတ်ထားငါဘလို့တရားကောင်းနေတယ်ဆိုတဲ့အစိမ်းသားဖြင့်တပည့်သားအပေါ်မှာအသာယူလို့တဲ့ဝါကြွားမှုဖြင့်ဟောတဲ့တရားမျိုးတော့မဖြစ်เสียဘူးတပည့်သားကိုဒီမှာပုခ္ခပီဆိုကားတဲ့ပုံစံမျိုးနဲ့ဟောကြားတဲ့တရားမျိုးလည်းမဖြစ်เสียဘူးတပည့်သားတွေကိုအကျိုးရှိပါစေလူနာနိဗ္ဗာန်သုံးနာသောချမ်းသာကိုရရှိကြပါစေအထူးသဖြင့်မဉ္ဇဉ်ဖုန်ညာနိဗ္ဗာန်ကိုမြတ်မောပြုနိုင်ကြပါစေဆိုတဲ့ဒီဥဒိချက်ဖြင့်မာရကိုမှားတယ်မန္တန်ကိုမှန်တယ်ဆိုပြီးမင်းတက်ရှင်ထကရုဏတက်ရှင်ထပြီးတော့မှသတိဉာဏ်ညွှန်ကြားပြတတ်ပြီးတဲ့တရားမျိုးကတော့ဟောကြားတဲ့နောက်တစ်ခုဒိဋ္ဌိစုကမ္မအယုဇုံဖြုတ်မှတ်စွာထားခြင်းဒါလည်းကုသိုလ်ပဲဒီဒိဋ္ဌိစုကမ္မကအလွန်အရာကျေပါ့နော်ဘယ်နေရာမှာဒိဋ္ဌိစုကမ္မအယုဝါဒတိဖြုတ်မှတ်မှန်ကန်တယ်လို့မြေတော့သန္တာတော်မှာဒုတိယအုံမြစ်တစ်ခုဖြစ်တယ်ပရမအုံမြစ်ကဒုက္ခသစ္စာအမြင်ရနေတဲ့ဥပါဒနဲ့ခန္ဓာငါးပါးကိုပရမတ်သူဆိုင်အောင်ဟောတိုင်းမှာဆိုထွတ်ထွတ်သိခဲ့ရင်ဒါသာသနာတော်မှာပထမအုပ်မြစ်ထွက်သွားပြီဒုတိယအုပ်မြစ်ကသမုဒိယသစ္စာအမြင်ရနေတဲ့ကြောင့်ကျိုးဆက်နွယ်မှုပရိစ္ဆာသမုပ္ပါသဘောတရားကြီးကိုသမာတိတိဉာဏ်ဉာဏ်မြင့်ကိုယ်ရင်မြင့်မော်ထွန်းဖောက်သိပြီဆိုရင်ဒါသာသနာတော်မှာဒုတိယအုပ်မြစ်ရရှိတွေ့သွားပြီနော်အုပ်မြစ်ဒီခိုင်းသွားပြီသမုဒိယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ပုံကိုဟောတိုင်းမှာဆိုသိပြီအဲ့ဒီအချိန်ကမှဒိဋ္ဌိစုကမ္မအယူဝါဒဖြုတ်မှမှန်ကန်သွားပြီအဲ့ဒီအစဉ်မရောက်သေးဘူးဆိုရင်တော့သိမချရတဲ့သဘောရှိသိမချရတဲ့ပုံစံလေးတွေကိုဘုန်းကြီးနိုင်ငံရေးစကားပြောလို့တော့မဟုတ်ဘူးတော့ထင်ရှားအောင်ပြောတာပါဘုန်းကြီးတို့နိုင်ငံမှာ community တွေတော်များများဖြစ်သွားကြတယ်ဒီ community ဟာဘယ်လိုလဲလို့ပြန်ကြည့်လိုက်တဲ့အခါမှာဗုဒ္ဓဘာသာမိသားစုကမွေးထုတ်လိုက်တဲ့ပုဂ္ဂိုလ်ကတော်တော်အမျိုးပြည့်များပါတယ်ဘုရားဗလာမိသားစုကမွေးထုတ်လိုက်တဲ့ဗုဒ္ဓဘာသာအမိခံနေတဲ့ဒီပုဂ္ဂိုလ်တစုဒီဘာကြောင့်ကွန်မြူနတီဝါဒပြောင်းလဲသွားရတယ်။ပြန်ဆန့်စစ်ကြည့်လိုက်တော့ဒီဒိဋ္ဌိစုကမ္မခေါ်တဲ့အယူဝါဒပြောင်းမှမှန်ကန်နေတဲ့အဆင့်အထိမိမိတို့ရောက်အောင်ပေါင်းများထားဖို့မရှိဘူး။အဲ့ဒီအဆင့်အထိမရောက်သေးရင်တော့ချိန်မှာအပြောကောင်းတဲ့ပုဂ္ဂိုလ်နဲ့တွေ့ခင်အကြောင်းအားဖြင့်တော့အယူဝါဒဆိုတာတိမ်းဆောင်ပြီးသွားခြင်းနဲ့သွားနိုင်တယ်အတိတ်ကပြုစုပြထုတ်ခဲ့တဲ့ဝိသရဏဥပဒါနုခံရင်ထက်တဲ့သင်္ခါရကံဒီကြောင့်ဒီဘဝမှာဒုက္ခသစ္စာအမြင်ရနေတဲ့ခန္ဓာငါးပါးယုတ်တရားနန္တရားတွေသိရှာဖြစ်ဘုံကိုဟုတ်တယ်မှာသွားသိပြီဒီဘဝမှာပြုစုပြထုတ်လိုက်တဲ့ဝိသရဏဥပဒါနုခံရင်မြင်ပြုစုပြထုတ်လိုက်တဲ့သင်္ခါရကံဒီကြောင့်နောက်အနာဂတ်မှာလည်းဥပဒါနဲ့ခန္ဓာငါးပါး
ဒုက္ခသစ္စာတရားတွေသင်္ချာဖြစ်နေတဲ့ဆိုတာကဟိုတည်းမှာသွားသိဒီလိုအနည်းငယ်ရှိနေတဲ့ပုဂ္ဂိုလ်ဒုက္ခဟာအတိဘောဆိုတာမရှိပါဘူးမင်းအနတ်ကဘောဆိုတာလည်းမရှိပါဘူးဘဝဆိုတာမခင့်နဲ့ခေါင်းအကြံမှာပဲရှိပါတယ်လို့အာသတ္တရှားသတ္တခင်းနဲ့လာပြီးပြောနေတယ်မမတိတိအမြင်မှဥစုဒိဋ္ဌိစုကာမ မှန်ကန်နေတဲ့ဖြောင့်မှန်နေတဲ့ကံကံအယုတ်ကိုလက်တွေနားလဲတယ်တမာတိတိညာအမြင်ရှိနေတဲ့ပုဂ္ဂိုလ်တယောက်ကဒီတကလက်ခံမှာမလားလက်မခံဘူးဒါပေမဲ့ဒိဋ္ဌိစုကာမခေါ်တဲ့မှန်ကန်တိညာနေတဲ့ဖြောင့်မှန်ကန်တဲ့အယုဝါဒမရှိဘူးဆိုရင်တော့မတော်တဆအကြောင်းအလျော်ဆိုလက်ခံခြင်းလက်ခံသွားလိမ့်မယ်လက်ခံတဲ့ပုဂ္ဂိုလ်တွေလည်းလောကမှာရှိကြလို့ဒီကွန်မြူနတီဝါဒကဘာမှပြီးမှလည်းပေါ်ခ
ကုသိုလ်ဆယ်မျိုးပေါ့ဘုံညကရိယာဝုထုဆယ်ဖန်ခေါ်ပါတယ်ဒီကုသိုလ်ဆယ်ခုမြတ်ကောင်းမှုတော့၌မေလျောဘောဇာဖို့မပြုပါနဲ့ဟင်မေလျောဘောဇာမှုရှိခဲ့မယ်ဆိုရင်တော့ဘာဖြစ်မလဲဒီဘက်ကိုမြတ်စွာဘုရားကနန္ဒဂိရိစင်ကိုဥဒေပြီးတော့တရောအလုံးကိုဟောနေတာနော်ကုသရဏန္ဒဂိရိမြင်တွင်ဩဒိဋ္ဌံစေမာဇမတော်ငရငါဟုဝါကြွဆုံးညမမေးပါနဲ့ မဇ္ဈပမာဏကုသိုလ်ဆေကုသိုလ်ဆေကုမြတ်ကောင်းမှုနဲ့မေလျောဘောဇာဖို့မပြုပါနဲ့ဤအကြောင်းကိုဆိုရတော့ပမတာကုသိုလ်ဆေဘမြတ်တရား၌စိတ်အဖြင့်ပေါ့မေလျောကြကုန်တော့ဤဥမေဥဖြူထိုးသတ္တတို့သည်သူကတိလူရ၌ရောက်ရသူကတိသို့နဝဇန်ဒီမလမရောက်ကြရလေကုန် ကုသိုလ်ဆေကုမြတ်ကောင်းမှုမှာမေ့လျော့ပေါ့စားပြီးမပြုတဲ့ပုဂ္ဂိုလ်တွေနော်ကောင်းရာသူကြီးရောက်ပါမလားဘယ်လိုမှမရောက်နိုင်ဘူးဖတ်ဖြစ်လို့လဲတလောကပြောခဲ့သလိုပဲဘဏ္ဍနဲ့ခြင်းမပါနှွေခါမသိမယ်ဒါနနဲ့သီလမပါသေကမသိမယ်သေကဏိကြတော့အာဂုတိတဲ့ဒါနသီလသမထဝိပဿနာဘာဝနာတွေကမရှိတော့ဘူးဆိုရင် ဒီကဏိကြအာဟုဇရာမရှိတဲ့အတွက်မြောက်တဲ့ကိန်းလွတ်တယ်လို့ဖြူဖြဲပြုတ်ပြင်းရှိပြီးတော့ကြမသွားနိုင်ဘူးလားကြသွားနိုင်တယ်ဒါတတိရှိဖို့လိုတယ်နော်ဒါကြောင့်ကောင်းရာဒုက္ခတွေကိုဒီလိုကုသိုလ်ကောင်းမှုနဲ့မြင့်ရောပေါ့စားပြီးနေရင်ဆိုတာကဘာပြောတာလဲမပြုတ်လို့ပြောတာပါတတိယယုံရင်ရနေတာကိုပြောနေတာတော့မဟုတ်ဘူးဌာနနဲ့တကယ်မပြုတ်သီလနဲ့တကယ်ဖြူစင်အောင်မဖြစ်ချင်း ธรรมดาภาวนาแล้วตะแกงอังคุละอ๋อไม่ปวงมาวุวิปัสสนาภาวนาแล้วตะแกงเล็ดๆอังคุละอ๋อไม่ปวงมาวุไอ้หลุปกฎนี่โกกุตุสินกุญญะก้องผู้เนี่ยไม่เหลียวป้อซะผู้อยู่ในปกฎนี่โหลขอกันไอ้หลุไม่เหลียวป้อซะอยู่ในปกฎนี่ก็ตุกฤยกเห็นมั้ยล่ะไม่ยกเห็นหูถ้าจ้ะญีนาอัจฉิงกุตุก้องผู้ဖြင့်ตนเตนนี่ทุกขะเตนลุยะละยวะก้องหาทุกขะติโตกมิตติติไล่ยอกยะไปแล้วตะ ညီမတင်နေမယ်ညတ်တာတံပုံညာထိုးကောင်းမှုကုသိုလ်ကိုဂရိတ္တတိပြုရပြီလိမ့်မယ်။သင်ကောင်းကျိုးရရှိရတဲ့အတွက်သင်ကောင်းမှုကုသိုလ်ပြုရမယ်။သင်ကောင်းမှုကုသိုလ်ပြုမှလည်းသင်ကောင်းရာတုတိရောက်ရှိနိုင်ပါတယ်ဆိုပြီးတော့မြတ်စွာဘုရားကဆွဆုံးပါတယ်နော်။အဲဒီလိုဆွဆုံးပါလိုက်တဲ့အချိန်ခါမှာမဖြစ်လာတဲ့နော်။မြတ်စွာဘုရားကဒီလိုဆွဆုံးပါလိုက်တဲ့အချိန်ခါကျတော့နော်။ တတ္တသကလသရီတံပိဋိယနိရန္တရံဖုဒံအဟောတိတတ္တထုဏနာဂိရိစီသကလသရီတံအလုံးစုံသောခန္ဓာကိုယ်သည်ပိဋိယပိဋိဖြင့်နိရန္တရံအမြဲမပြတ်ဖုဒံတွင်သည့်အသည့်အဟောတိဖြစ်ခဲ့လေပြီ။ဘုရားရှင်ရဲ့ဘုန်းတော်အနုဘောပဲနော်။ဤခန္ဓာလေးတွေကတော့ပါဠိလိုသိကုန်ထားတဲ့လင်္ကာ၃မျိုးပဲ။အကွက်ကြနေတဲ့လင်္ကာလေးတစ်ခုကိုနားရကြရရင်ကြားရတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာပိဋိဖြစ်သွားတော့နော်။ ဒီမူလတည်းနဲ့ဒီကတ္တလေးတွေကိုနာလကိရိစင်ကကြားလိုက်တဲ့အချိန်ခါမှာတကူလုံးပိဋိတွေဖြစ်အမြဲမပြတ်တွေ့ထိနေပြီ။ဘာဆိုလိုတာလဲ။ဒီပိဋိကတကူလုံးမှာမဖြစ်ပါဘူး။ဟရိယဝုဒ္ဓခေါ်တဲ့နှလုံးအိမ်အတွင်းမှာတည်ရှိနေတဲ့ဟရိယဝုဒ္ဓရုပ်ကိုမိတွေ့ပြီးတော့တာဖြစ်ပေါ်သွားတဲ့စိတ်စရိတ်တွေဖြစ်စရိတ်တွေတရားဖြစ်ပါလေ။ဒါဒီပိဋိဥဇောနေတဲ့စိတ်စရိတ်တွေက ဤပိဋိဥဇောနေတဲ့စိတ်စရိတ်တွေဒီဘာကြောင့်ဖြစ်ပေါ်လာရတယ်လဲ။ဘုရားရှင်ရဲ့တရားတော်ကိုအာယုံယူပြီးတော့ဒီနာလကိရိစင်ရဲ့တဏ္ဍာမှာဖြစ်ပေါ်လာတာ။
ဖျားရှင်ရဲ့တရားတော်ကိုအာယုန်ပြီးဖြစ်ပေါ်လာတဲ့အတွက်ဒီပိတိဥဆောင်နေတဲ့စိတ်ကလေးတွေဒီမဟာကုသိုလ်သောစိတ်အစဉ်နေဖြစ်တယ်။သောမဟာကုသိုလ်သောစိတ်အစဉ်တွေကစိတ္တဇယုတ်ကလေးကိုများစွာစိတ္တခုတစ်ခုသည်စိတ္တဇယုတ်ကလေးပေါင်းများစွာကိုဖြစ်စေနိုင်တဲ့အတွက်အားရှိပါတယ်။ဤလိုစိတ်မောမြတ်တဲ့ကုသိုလ်စိတ်ကြောင့်ဖြစ်ပေါ်သွားတဲ့စိတ္တဇယုတ်ကိုမောမြတ်သောစိတ္တဇယုတ
ရဟန်းဘုရားနိုင်ငံရဲ့အချင်းခံမှာနလကရိယမန္တမှာဖြစ်ပေါ်သွားတဲ့ကုသိုလ်ဇောစိတ်အစင်းနေသည့်အချင်းဂရေတသိမ္မကဖြစ်ပြီးပြည့်နေတဲ့သဘောရှိပါတယ်။စိတ်တစ်ခုတစ်ခုဖြင့်စိတ္တရယုဂလဘောင်များစွာကိုဖြစ်စေနိုင်တဲ့အတွက်အချင်းဂရေတသိမ္မကဖြစ်ပေါ်ပြီးသွားခဲ့တဲ့ဒီကုသိုလ်ဇောစိတ်ဒီကလည်းစိတ္တရယုဂလဘောင်များစွာကိုဖြစ်စေနိုင်တယ်။အဲ့ဒီဖြစ်ပေါ်သွားတဲ့ ဒီစိရိသယုဂလယုဂလတေကိုမောမြတ်သောကုသိုလ်စိတ်ကြောင့်ဖြစ်ပေါ်တဲ့အတွက်မောမြတ်သောစိရိသယုဂတွေကဒီကုလုံးပြတ်နှံ့သွားတယ်ဒီကုလုံးပြတ်နှံ့သွားတဲ့အတွက်ဒီစိရိသယုဂလတို့ဖြင့်မတွေ့မထိတဲ့ခန္ဓာအိမ်အစီပိုင်းဆိုတာဒီနန္ဒဂရိယသန္တမမတည်ရှိဘူးအဲ့ဒီမတည်ရှိတဲ့သဘောကိုယူမြင်ပြီးတော့တတထောနန္ဒဂရီစီသကလတရိတာအလို့သောခန္ဓာအိမ်ကို ပိဋိယပိဋိဖြစ်နေတာတရအမြတ်မပြဘုဒ္ဓတွေ့ထီအတိဟောတိဖြစ်ခဲ့လေပြီ။မောမြတ်သောပိဋိဥဇောနေတဲ့ကုသိုလ်စိတ်ကြောင့်ဖြစ်တဲ့စိရိသယုတ်တွေကတကုံလုံးကိုမျက်နှာတွေ့ထီနေပြီ။အမြတ်မပြတွေ့ထီခဏလေးတော့ဖြစ်တာလား?မဟုတ်ဘူး။တရောကြာကြာကိုဖြစ်တယ်နော်။တရောကြာကြာဖြစ်တဲ့အတွက်ဒီနေရာမှာဘာမှတ်ချက်ထားတာလဲ?သစေကိရာတရိသန္တကတော့နာဘွိတာသောတာပတ္တိဖလံအဓိကမိတ်တာ သစီအငယ်ရသောထောနာလာဂိရိစင်တိတိရိစ္ဆာနာကတောတိရိစ္ဆာဖြစ်သည်နာဝိတ္တမဖြစ်ခဲ့ပါဘူးကသောတာပတိဖလံသောတာပတိဖို့သောအခိကမိတ်တာရောက်ရှိခဲ့လျာဤအကင်၍သာဒီနေရာလေးမှာနာလာဂိရိစင်တိတိရိစ္ဆာနာမဖြစ်ခဲ့ဘူးဆိုလို့ရှိရင်သောတာပတိဖို့ကိုရောက်ကိုရနိုင်တယ်ဒါဖြင့်တိရိစ္ဆာဖြစ်တဲ့အတွက်မညာဖုန်ညာကိုရနိုင်တယ်သွားအင်းနေမရှိနော်နော် မနုဿတံပါပန္တိဟာရိယံဒိသဝအုံနေတုအဖို့တေသူမနုဿလူသားတို့သည်တံပါတိဟာရိယံတကောပါတိဟာရိယကိုဒိသဝဖူမြင်ရသည်ဖြစ်ဖြင့်အုံနေတုပတ္တိထအောင်အောဟိကြကိုဤအဖို့တေသူလက်မဖောက်ကကြကိုဤသိဝန္တသွားနလကိရိစင်ကြီးကတုံ့ဝပြီးတော့ဗျာရှင်ကိုယူကျွရှိခိုးလိုက်တာကြီးမြင်လိုက်တဲ့ဒီတကောအနိစဉ်ကိုကြည့်ပြီးတော့လူတွေကအမတန် ပဲ့တင်ထက်မြတ်ပြည့်ကျော်ပြီးတော့လက်ပေါင်းပေါင်းတွေခတ်ကြရဲ့သင်္ဇာတသောမနာတနာနာဗရဏာနိခိပိတုသင်္ဇာတသောမနာတဖြစ်ပေါ်လာသောနှစ်သက်ဝံမြောက်ခြင်းချင်းရှားရှိကြကုန်သည်ဖြစ်ပေ။နာနာဗရဏာနိလဝတ္တံသာအမျိုးမျိုးတို့ကိုခိပိတုနာလာဂိရိစီရဲ့အဘောတို့ပြင်းချကြလေကုန်၏။ဝန္တလွန်းလို့နော်နာလာဂိရိစီအဘောကိုလက်ဝတ္တံသာအမျိုးမျိုးတွေကိုလှမ်းပြီးတော့ပြင်းချ။ ဒါနိဟန္တိတံတရိတံပရိစ္ဆာတယေသုဒါနိထိုလက်ဝတ္တံသာယရနာတို့သည်ဟန္တိတံနလဂိရိစီတရိတံခန္ဓာကိုယ်ကိုပရိစ္ဆာတယေသုဖုံးလွှမ်း၍ထားကြလေကုန်၏ပြစ်ချက်လိုက်တဲ့လက်ဝတ္တံသာတွေကဟိုအိမ်ခေါင်းပိုးတို့ဘာလို့စသည်ဖြင့်ဒီနေရာနေလှမ်းပြလိုက်အဲ့ဒီပြလိုက်တဲ့လက်ဝတ္တံသာအမျိုးမျိုးတွေကတချို့လက်ဝတ္တံသာတွေနလဂိရိယဆင်းအပေါ်မှာဟောအောင်ထားတဲ့ကဲ့သို့ဖြစ်သွားပြီတတော်ပဋ
ကနဗလကောနမကနဗလကအမိယတဲ့ရှင်ဤဇာတော်ဖြစ်ခဲ့လေပြီနလကိစွရအမိပြောက်ပြီးတော့ကနဗလကဥစ္စာရှင်ဤဆိုတဲ့ဒီစီစဉ်ဒီနာမည်ကိုရရှိသွားတယ်။တတမိန်ခေါ်ပါဏဒနဗလကတမဂမေသုရာတိဒီဗန္ဒသဟာဒာနီအမတံပြဝိတုတတမိန်ခေါ်ပါဏဒနဗလကတမဂမေထိုဒနဗလကရှင်ဤပြည့်စုံတဲ့ဘုထုပွဲ၌ သတ္တဝရသည်နိဗ္ဗာန်တန်တာနှင့်ရှင်းသောလေအောင်သောတတ္တဝါတို့သည်အမတံမတိယအမြဲနိဗ္ဗာန်အယတာကိုပြီးဝင်သူအမတံမတိယအမြဲနိဗ္ဗာန်အယတာကိုပြီးဝင်သူသောတုံခေတ္တရလေကုန်၏ထိုပွဲမှာမြတ်စွာဘုရားကတရားဆက်တော်ဟောပါသေးတယ်နော်။ဗာတရားဤဟောတယ်လို့မင်းရင်တော့ဌာနကထာတိလကထာတက္ကကထာမက္ကကထာသတ္တိဖြင့်ဌာနတိလသမထဝိပဿနာဤအကြောင်းအရှင်းရှင်းဟောတော်လိုက်တာနောက်ဆုံးသစ္စာလေးပါးနဲ့သတ္တတရားစကားဆက်
ဖြစ်နိဗ္ဗာန်ကိုမျက်မှောက်ပြုသွားကြတယ်
ตถาธนาบาลกะปินสะโตติเลตุปริฏฐาเปติตถาพยัญชนะบาลกะธนาบาลกะเสงโกปินสะโตติเลตุงัพพะทีละโตแหปริฏฐาเปติติโตมุกะเสลิภินะบาลสิญญิโกงัพพะทีละติออมยัสสะติละเปเรเนาะพยัญชนโตเยปุญญะโกเวเนาะนาลากิสิยะกันเนปาบาเรพะยาฮ้อไล่เดเตยะจะกะนาลากิสิงกะเปญมะเปียวแตตอเลอะโล นั่นแหละนี่เด้งาบาทีละโกดีสิเด้ดีสิมิเด้อะคาตนตนยะภะคะวะโตปะฏิปันโตนี่เกตวะอุปริมุตตินิอกฤตวะปฏิกุณีโตวะปริกมัยโตวะตัตตุปะสาริยีถีโตตัตตะบะละหังไตตวะนิโอไตตวะหัตถะตะลัมปาหิติโบโธตนะบะละกะสินติตนตยะนะมงภิภะคะวะโตพุทโธชมัตตะกิเปยสิบาติชิโรอะสงจะบะรุงโตโกปันโตนี มีหม่องดอกบาติชิรอสงจำเรงไหนปันตุนี้มีหม่องดอกกิตวะนมังภิอยู่เวอุปริมิมิยะอุปริมุตตินิมิมิยะอุไฉ่แท้อกิริตวะเจ็บแผ่นอยู่พญาศรีย่อมมุเตเนียมาตีชินีเตมีหม่องพญาศรีเยเชฟมุโรอปอแท้ตีชินีเตมีหม่องนี้โกตุนมังภิ่นั่นภิโรจ้องอยู่เด้ ย้อนอยู่มีแต่จริงกันจ้ะเรามาดีมีมงในก็มีมีอุไฉ่แท้มาเปลี่ยนเจเรบุญนี่แหละตากะมีบุรุษแล้วตบปอกตาเนาะตะโลกะตีหงยกได้ครั้งจ้ะเราต้นสินนี้ละกองกันเดิมละวิหาระซื้อได้จ้องได้ตะคู่อึ้งมะลำมะกำมาเป็นเจซานี่เลยซะจ้ะจ้องได้แท้เลยญะขันธ์ละบิเจซาบะดีสินนี้ญะนี่มะเนถะซ้อๆขันธ์ซ้อๆมาจ้องด้วยมาชื่อได้เยกามายีลาตอก ยีลาตอกอยู่ในจังหวะดีสิญญ์เปลี่ยนถั่วตัวเราบ่งนี้โลกะจ้องผ่าจิตะคู่ตะกันนี่ยัดไปนี่ไล่ตัวก็มีมงนี้เลยก็นมองเนี่ยแล่นๆเจียวเจียวมีแล้วว่าดีมีมงนี้ก็ทุกขณังกูบ่ไปเพี้ยนไปบาเพิ่นเลยดีโลลุกไปแล้วสรุปบ่งนี้ตะบ่อတော့ตึกมาปอกบ่เนาะตะชั่วบ่งนี้เนี่ยเจียวดอกก็ยาโลเนี่ยดูเด้เนาะแกไอ้หลุบ่งนั้นเพิ่นนมองเนี่ยมีมงนี้ก็จ้องอยู่ไปแล้วมาขณังกูบ่กูแล่นๆไปแล้วเป็ด เวลัยเนี่ยจริงกันจ้ะเราไปพี่เลยตถโธนาลากิรินาลากิริอมีญาติเดนัปปัลลังคะสินนี่ตนตายะนมังภิภะคะวะโตพะยาศีอิปาริชีโตไหนปันโตนี่มีม่องโตก็เกตวะเกตวะใต้ใบอยู่มีอยู่อุปริมุตตินิมีมีอุคังแท้แห่อกิริตวะเจ็บแผ่ล้วยปฏิกุณีตวะโตวะอยู่จูปะสิดวนชูเลยตาเลยปริกมัยตวะตอดโตสุ่ย ถ้าพี่เรานั่งมาสู้ไปสิคลิปตกตกพี่เราพี่ๆๆๆนอกตัวเลยเนาะทุกขณะกูเนี่ยตู้เนี่ยลงงั้นเป็นจีบะบลาเป็นมั้นมั้ยสรุปคําว่าจีบเนาะกูตะการะว่านี่จีได้มั้ยสรุปจริงเส้นรอบตัวขณะกูจีมล่ะไม่จีบะกูติงเกยอยู่ในลิ้นซะเด็ดๆเสียธรรมะโตตังฆาโตด้วยได้อิ่มคําว่าตั๋วอยู่จุบพี่เรานอกตัวเลยอ่ะไม่เนี่ยเป็นมั้นมั้ยกูเป็นมั้นบ่กูมีบะเรียนเสียธรรมะนี่ ဒီလိုမဟုတ်ကြရင်ရှင်းပါခါကလေးအတားလေးညှုပ်ပြီးတော့တော့ရိုးကျိုးပြီးနောက်ဆုံးပဲရှင်းတော့မယ်ရှင်းတည်ရမရှိဘူးလားရှိပါတယ်တိရိစ္ဆာန်တော်လုံးနေပြီးလူသားတို့ကဖတ်ကြမလုံးနိုင်ရပါလေစဉ်းစားကြည့်နော်ဒီရင်ချင်းမှုတွေဘုန်းကြီးပြောနေတာကကြောက်ခွင့်မျိုးလို့ပြောတာပါလူကြီးတွေတိုင်စကားပြောနေတဲ့ဆရာသမားတွေတိုင်စကားပြောနေမှာခါးလေးတော့နည်းနည်းမှမချိုးဘူးကွက်လန်ကွက်လန်နဲ့ဝင်လာပြီဖြစ်နေ
ကိုယ်ကောင်းနေတတ်ကြပဋိကုဏီတဝတဝယောကျော်လျက်သားလျံပဋိကမိတဝနောက်သို့ဆိုရင်သဒ္ဒနုပ္ပစာရေဖျားရှင်ဤမြင်တော်မူလောက်တဲ့ဒါတနုပ္ပစာရရဟန်ဒီတော့ယတိဟယသဒ္ဒမလံကုရောစေဘာညာနောစေဘာနေပြီးတော့မူတော်ဖျားရှင်ကိုဟိုတိတဝါရှိခိုး၍နောက်ခမ်းပြီးတော့မှဆက်မတော်ဘူး ဘုရားရှင်ဘက်ကိုမျက်နှာမူပြီးတော့တုံ့ဝရယောကျိုးပစိကလေးတို့ပြီးတော့မှနောက်ဆုံးနောက်ဆုံးသွားတယ်ဆုံးသွားပြီးတော့ဘုရားရှင်မြင်တော်မူလောက်တဲ့လက်တနုပ္ပစာရအရရောက်တဲ့အချိန်ခါကျတော့မှမတရရတဲ့မတရရနေပြီးတော့မှမြတ်စွာဘုရားကိုထိုးချင်းကမှပစိဒုတ်ထုတ်ပြီးတော့တစ်ခါပြန်ပြီးတော့ရှိခိုးတယ်ဒီရင်ကျေးဘူးလေးတွေကလည်းကြောက်ွယ်နေတာတော့တော်တော်ကြာပါပြီဒါပေမဲ့လုံခဲ့တဲ့230လောက်ကဘုန်းကြ